ဘုမတတို့ကပန်းမြိုင်လဲမဦးရမှုရုပ်ရှင်ဇာတ်ကားကြီးရဲ့အဖွဲ့သားတွေနဲ့အတူတူမင်္ဂလာဝစီယာရုပ်ရှင်ကိုရောက်နေတာဖြစ်ပါတယ်ဒီနေ့လဲရုံပြည့်ရုပ်ရှင်အားပေးရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်ကျွန်တော်တို့ပန်းမြိုင်လဲဥယျာဉ်မှုရုပ်ရှင်ဇာတ်ကတောက်ကြနေတွေကနေယုံတင်နေတာဆိုတော့ဒီနေ့ထိဆိုရင်တော့3ရက်မြောက်နေပေါ့နော်ဒါပေမဲ့ကျွန်တော်တို့ကချေရတဲ့ပရိသတ်တွေကိုလိုက်တွေ့တာဆိုလို့ရှိရင်တော့လိုက်ပြီးတော့နှုတ်ဆက်တာဆိုရင်တော့ဒါဆိုရင်တော့ day 2ပါပရိသတ်တွေအထဲမှာကြည်နေကြပြီပေါ့နော်ကြည်နေကြပြီဆိုတော့နှင်းလဲထဲမှာကြည်နေတဲ့ပရိသတ်တွေနဲ့အတူတူရင်းနေရမ်းခုန်နေပါတယ်ပရိသတ်တွေနဲ့တွေ့ရမှာဆိုတော့ကျွန်တော်တို့ပန်းမြိုင်နယ်မှာဥယျာဉ်မှုဖွယ်သားတွေအားလုံးပေါ့နော်လိုင်းသားရဝစီရရုပ်ရှင်ဥမှာဒါကျွန်တော်တို့ပြည်သက်တွေနဲ့လာရောက်တွေ့ဆုံတာဖြစ်ပါတယ်ဟုတ်ကဲ့ဒီယုံမှာလည်းအလိုယုံပြည့်ယုံရှန်လာအားပေးတဲ့ပြည်သက်တွေအားလုံးကိုကျေးဇူးတင်သလိုလှိုင်သားပြည်သက်တွေအားလုံးလည်းကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့လည်းအားပေးပါအောင်လို့ပြောချင်ပါတယ်ခင်ဗျာထဲမှာတော့ကျွန်တော်တို့ရဲ့ဇာတ်ကားလေးရဲ့ feedback လေးကိုတော့ဘယ်လိုတွေလာအောင်လဲတော့မသိဘူးเนาะရင်ခုန်စာနဲ့စောင့်နေအောင်ဟုတ်ကဲ့ပြည်သက်တွေအားလုံးစီအတန်လေးတော့ကြားနေကြရပါတော့ဘာတန်လေးဆိုငိုတန်လေးစိတ်တော့မကောင်းဆိုရင်ပြောပါတယ်အဲ့လိုငိုနေကြလေးမြင်တော့လေခုရောက်နေတဲ့လိုင်းသားရဝစီယာရုပ်ရှင်အောင်ပါပေါ့နော်ယုံပြည့်ယုံရှင်အားပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်နောက်ထပ်လည်းဆက်လက်ပြီးတော့နောက်ရက်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဒီကောင်မျက်ရည်ကိုကြားနေရမှာတမိုင်းနဲ့လမ်းခွဲရမယ်ဆိုတော့ကြည့်ရတော့မျက်ရည်နောက်ကြားတယ်တားကောင်းတယ်ကိုမြင့်လို့ရောအကုန်လုံးចောင်းစရာတယ်အကုန်လုံးသလားတင်းဆောင်တားကောင်းတယ်ကိုလည်းဘေးကကြည့်ရတဲ့လူနောက်မှလေအရန်ငိုရတယ်ဝမ်းနေရတယ်ဒါပဲသူ့ကိုကြည့်ပြီးတော့လေငိုလဲပြီးတော့လေတကောက်ရဲလဲကြိုက်တယ်အဲ့တကောက်ကြာတကောက်မျက်နှာမကြည့်ငိုမိရယ်ကလေးလေးယူရင်းပြုတ်ကြတာရဲ့ဆရာနဲ့ចောင်းသားတွေခွဲတာရဲ့အဲ့မှာငိုရယ်ရမ်းပဲရေရင်းနဲ့ကလေးလေးကိုလေအဲ့မှာအသက်ပေးပြီးတော့ဗောနော်သူ့တက်ကိုမှမထောက်ဝဲနဲ့အဲ့လိုမျိုးသိမိခဲ့တာဗောနော်အဲ့နေရာလေးကိုရမ်းကြိုက်ပါတယ်အဲ့လိုအမွေးလေးစိုက်နဲ့ရေရင်းပြုတ်ကြသွားလို့ဒီရွာလုံးရဲ့ကလေးတွေကိုသူ့သားသမီးသတ်မှတ်ထားတာအဲ့ဒါမှကျောင်းဆရာစစ်စိတ်တာအရဲလဲကောင်းပါတယ်အရဲလဲခြေခွဲခံလာရတယ်ပေါ့အရဲလဲကောင်းပါတယ်ဒီမြင့်မြတ်ကိုဒီကားကိုမြင့်မြတ်ကိုအကုန်လုံးကိုတို့မတို့ကယ်ဒမီရသင်းကျင်ပါတယ်အရဲလဲကောင်းပါတယ်နောက်ဆုံးခက်မှဆိုငိုရပါတယ်ဟုတ်ငိုလဲငိုရတယ်ကိုမြင့်မြတ်ကာရက်တာနေရာမှာဆိုလို့ဆိုရင်အရန်လည်းပညာရပါတယ်ဆရာသမားတစ်ယောက်ရဲ့ကာရက်တာကိုရိုက်ပေးတဲ့အတွက်အများကြီးလည်းပညာတွေရပါတယ်ပေါ့နော်ဒီကိုကောင်းအောင်ကြိုးစားမည်ကလေးတွေကစိတ်တရားရသွားလိမ့်မယ်ခမရငြိမ်နေတဲ့လူအာနာပါဝါပြရည်လောကမှာညံပြင်းတဲ့တပည့်ဆိုတာမရှိဘူးအပင်ပြညံတဲ့ဆရာဆိုတာပဲရှိတာကျမတို့ကညံပြင်းတဲ့ဆရာတွေပေါ့မျိုးစကားမျိုးတွေလည်းအများကြီးထပ်ပြီးတော့ရိုက်ပေးပါဦးလို့ဒိုင်တာကိုလည်းပြောဆိုပါလေမိမိကိုယ်ကောင်းအောင်ကြိုးစားမယ်အဲ့ဒီဟာဆိုတဲ့အခန်းတွေရဲ့အဲ့လောက်ပို့ပြီးတော့ငိုရတယ်နောက်ပြီးတော့ကလေးလေးရေတွင်းထဲကိုကြောက်သွားလို့ကဲတဲ့အခန်းတွေဆိုရင်ထဲမှာပို့ပြီးတော့အောင်မှခံစားလို့မရဘူးပို့ပြီးတော့ငိုရတယ်ဒီနေ့မှာအခုလိုမျိုးဒါကျွန်တော်တို့နိုင်သားမှာရှိနေတဲ့မင်္ဂလာဝစီယာရုပ်ရှင်ရုံမှာပန်းမြိုင်လဲဥယျာဉ်မှုရုပ်ရှင်ဇာတ်ကားကြီးကိုအခုလိုမျိုးတခဲနဲ့အားပေးကြည့်ရှုကြတယ်နိုင်သားရချစ်ရတဲ့ပရိသတ်တွေအားလုံးကိုပန်းမြိုင်လဲဥယျာဉ်မှုရုပ်ရှင်အဖွဲ့သားတွေအားလုံးကိုစားကိုကျွန်တော်ကနေဒီကနေကျေးဇူးအများကြီးတင်ပါတယ်ခင်ဗျနောက်ထပ်တွေလည်းကျွန်တော်တို့တွေရဲ့ပန်းမြိုင်လဲဥယျာဉ်မှုရုပ်ရှင်ဇာတ်ကားကြီးကိုမြန်မာပြည်အနှံ့များမှာရှိနေတဲ့ရုပ်ရှင်ရုံတိုင်းမှာလည်းအားပေးပါအောင်လို့ကျွန်တော်ဒီညနေတောင်းဆိုပါတယ်ခင်ဗျမိမိကိုကောင်းကြိုးစားမိမိအတန်ကိုကောင်းကြိုးစားမိမိ